Now the kuga four objects are moving in a straight line. Now we two legu ga mien phyaw nai yue ni de. The table shows the distances moved by each object in each second of its motion. The second z ma yue de akwa we de ko the scan z ma we two yue de akwa we de ko table ma pya thar de. The second dai ma yue de akwa we de ko pya thar de. Which object is moving with constant non-zero acceleration? Constant non-zero acceleration is yue de we two ko yue pi ya ma. Constant non-zero acceleration, no? တို့ဒီ motion တွေရှိတယ် motion ကဒီ motion diagram ကတို့ ticker tape နဲ့ပြတာလေဒီဒီဟိုက point လေးရဲ့ pin လေးရဲ့ရိုက်ချက်တွေရှိတယ်လीเนาะအဲ့တော့သူကတကယ်လို့သူကအစိတ်ချဲညီးနေတယ်ဆိုရင်ဒီလိုအစိတ်ချဲညီးတယ်ဆိုရင်အစိတ်ချဲညီးနေတယ်ဆိုရင်So equal displacement take place in equal intervals of time. So that is uniform. No? UNIFORM. Uniform motion. A motion with constant velocity. That is constant. Constant speed. No? Constant speed. S-P-E-E-D. Speed. Constant speed. No? Constant speed. So no acceleration. No acceleration. Shame is you. No? That means say ya ni jay dwa re su no. Shame is you. ဒီကောင်မှန်မှန်လေးတိုးတယ်တိုးနှုတ်ကမှန်တယ်ဖြည်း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 တိုးလာဆက်ရနေတဖြည်းဖြည်းကျဲလာဒါဆိုရင်တော့ဒီအတိုးနှုတ်ကမှန်မယ်နော်တိုးနှုတ်ဒီမှာ distance တဖြည်းဖြည်းတဖြည်းဖြည်းကျဲလာတာမှန်ရမယ်ဆိုလိုတာကဆိုပါစို့ဒီနေရာ0ဒီနေရာ1 cm ဆိုရင်ဒီမှာ1.5 နော် 1.5 တိုးတယ်ပြီးရင်ဒီမှာ2တိုးလာမယ် 1.5 တိုးပြီးရင်2တိုးမယ်နော်ဆို 0.5 0.5 0.5 စီတိုးသွားမယ်ဆိုတော့2တိုးလိုက်ရင်2ဆိုရင်တော့ 3.5 ဖြစ်မှာเนาะ 3.5 ဆိုတော့2တိုးပြီးရင် 2.5 တိုးရမှာเนาะသိလားဒီကအတိုးက1ဒီကအတိုးက 1.5 เนาะပြီးရင် 1.5 ပြီးရင် 2 2.5 ပြီးရင်အဲ 2တိုးတယ် 2.5 ပြီးရင် 2.5 တိုးမှာ 2.5 ဆိုတော့ဘယ်လိုဖြစ်သွားမလဲ6ဖြစ်သွားမှာเนาะ6ပြီးရင် 3တိုးရမှာသူကမမှန်ကလေးမမှန်ကလေးတိုးသွားတာเนาะဆိုတော့ तू อ่ะဘယ်လောက်ဖြစ်သွားလဲဆိုတော့ तू อ่ะ3 to 9ဖြစ်သွားတယ်ပြီးရင်အဲ 3.5 to ออกมาเนาะအဲ့လိုသွားมาเนาะဆိုတော့သဘောပေါက်လားတဖြည်းဖြည်းတဖြည်းဖြည်းဘာဖြစ်သွားမလဲဆိုတော့ကျဲသွားမယ်เนาะဒီ motion diagram ကဒီမှာတဖြည်းဖြည်းကျဲသွားရင်ဒါက constant ဒါ तू อ่ะ acceleration constant acceleration now ကျဲရနေစိတ်သွား तू ပြောင်းပြန်ပေါ့ तू ပြောင်းပြန်လှန်လိုက်သူ့ပြောင်းပြန်လာကျဲရနေစိတ်သွားတယ်ဆိုရင်ဒါက constant deceleration constant deceleration เนาะ constant deceleration ဆိုတော့သူပြောတာက non constant non zero acceleration ကိုပြောတာ constant non zero acceleration ဆိုတာဒါမျိုးရေးရမှာเนาะဆိုတော့ဒီဟာကိုကြည့်လိုက်ဒါပထမ10စက္ကန့်မှာ तू ကဘယ်လိုရွေးလဲ A က A ရွေးတာပထမ10စက္ကန့်မှာ तू က5 meter per second စီဒီလိုရွေးသွားတာနော်ဆိုတော့ပထမ10စက္ကန့်မှာ5 meter ရွေးတယ်ဒုတိယ10စက္ကန့်မှာလည်း5 meter ရွေးတယ်တတိယ10စက္ကန့်မှာလည်း5 meter ဆိုတော့ဒါဒီအချိန်နဲ့မဟုတ်ဘူးဒါ constant speedconstant speed မဟုတ် constant velocity ပေါ့နော်ဒါကိုကြည့်ရမယ် b ကိုကြည့်ရမယ် b ကပထမ10စက္ကန့်မှာ5မီတာနော်ပထမ10စက္ကန့်မှာ5မီတာဒါ5မီတာပထမ10စက္ကန့်မှာ5မီတာဒုတိယ10စက္ကန့်ရောက်တော့6မီတာ1မီတာပိုသွားတယ်တွေ့လား6မီတာဖြစ်သွားပြီဒီကြားထဲမှာ6မီတာဖြစ်သွားပြီဒုတိယ10စက္ကန့်မှာ6မီတာတတိယ10စက္ကန့်မှာနော်9မီတာ9မီတာတတိယ10စက္ကန့်မှာ9မီတာဆိုတော့နောက်ထပ်1မီတာပိုတယ်တွေ့လားဘယ်လောက်စီတိုးတိုးသွားလဲဆိုတော့အတိုးတာ1မီတာ1မီတာစီတိုးသွားတယ်နော်ဆို5မီတာပထမ10စက္ကန့်မှာ5မီတာဒုတိယ10စက္ကန့်မှာ6မီတာတတိယ10စက္ကန့်မှာ9မီတာနောက်ခက်မှန်းလို့ရတယ်သတုဒ္ဓ10စက္ကန့်ရောက်ရင်တေချာပေါ့သူက1မီတာထပ်တိုးမယ်9မီတာကို10မီတာဆိုတော့ဒီလိုဖြစ်သွားတယ်အဲ့တော့ဒီ pattern ကိုကြည့်လိုက်ဘယ်လိုဖြစ်နေလဲစိတ်ရာကနေတဖြည်းဖြည်းဘာဖြစ်သွားလဲကျဲသွားတယ်
ဆက်ရနေကျဲသွားတယ်ဆိုသိကြတယ်အဲ့ဒါဒီ constant constant non zero acceleration ပဲအဲ့တော့ဒီကောင် b ဖြစ်ရမယ်ဖြစ်ရเนาะဒါဆိုဒါဒီလဲစစ်ကြည့်အောင်မယ် c ကကြတော့ပထမဒါ b เนาะ c ပေါ့အဲ့တော့ b ရပြီဆိုရင် c ကိုစစ်မှာ c ကကြတော့9ကနေခွန်เนาะ9ပထမတစ်စက္ကန့်မှာ9နောက်တစ်စက္ကန့်မှာခွန်ဖြစ်သွားတယ်ခွန်ဆိုတော့ तू ကဘယ်လောက်တိုးသွားလဲဆိုတော့နှစ်တိုးသွားတယ်ခွန်ခွန်ဖြစ်သွားတယ်နော်ဒါလောက်ကျဲသွားတယ်ခွန်အဲ့တော့ပထမတစ်စက္ကန့်မှာ9ဒုတိယတစ်စက္ကန့်မှာခွန်ဆိုနှစ်တိုးတယ်နော်နှစ်တိုးရမမှန်လေးနှစ်တိုးရမယ်နောက်တစ်ခုဆို6ဖြစ်ရမယ်နော်ခွန်ကနေ10ဆိုတော့3ပြန်ဖြစ်သွားတယ်ခွန်ကနေ10ဆိုတော့3ဆိုတော့ပြန်ကျင်းသွားတယ်အဲ့တော့ခွန်ခွန်ပြီးတော့10နော်တဆယ်လားဟာလားတဆယ်ဆိုတော့ဒီလိုကျဲသွားမယ်အဲ့တော့ငါးကနေခွန်ဆိုတော့နှစ်တိုးတယ်နော်နှစ်တိုးတယ်အဲ့တော့ခွန်ကနေပြီးတော့သူကနောက်နှစ်တိုးရမှာကိုးဖြစ်ရမှာတဆယ်ဖြစ်သွားတယ်နော်10မီတာဖြစ်သွားတယ်အဲ့ဒါသွားပြီနော်အဲ့ကောင်က non constant မဟုတ်တော့ဘူးကျဲတော့ကျဲတယ်အစိတ်ကျဲရမမှန်ဘူးနောက်တစ်ခါကျတော့တဆယ်ကနေပြီးတော့14ဆိုတော့လေးတိုးသွားတယ်နော်လေးတိုးသွားအဲ့တော့14ဆိုတော့ဒီလိုတိုးသွားတယ်ဒီကြားထဲမှာ14ဖြစ်သွားတယ်ဆိုတော့အတိုးနှုံးမမှန်ဘူးနော်9ကနေခွန်ဆို2တိုးတယ်နော်2မီတာတိုးတယ်နော်2မီတာခွန်ကနေပြီးတော့10ဆိုတော့3မီတာတိုးသွားတယ်အတိုးတော့မမှန်လေးတိုးရမှာကွာတစ်စက္ကန့်တိုင်းတစ်စက္ကန့်တိုင်းမှာသူကအကွာဝေးကမမှန်လေးတိုးဒီမှာဆိုမမှန်လေးတိုးတယ်ဆိုတော့9မီတာပြီးနောက်တစ်စက္ကန့်မှာ6မီတာ10မီတာတိုးတယ်နော်နော်6မီတာကနေ9မီတာဖြစ်တယ်10မီတာပဲတိုးတယ်9မီတာကနေ10မီတာ10မီတာတိုးတယ်အဲ့တိုးနှုံးကမှန်ရမယ်နော်တိုးနှုံးမှန်ရမယ်အဲ့ဒါမှအခုကတိုးနှုံးကမမှန်ဘူးဒီမှာ9မီတာကနေ9မီတာ2မီတာတိုးတယ်9မီတာကနေ10မီတာ3မီတာတိုးသွားတယ်နော်တွေ့လား3မီတာတိုးတယ်10မီတာကနေ14မီတာကသူကဘယ်လောက်တိုးသွား4မီတာတိုးတယ်အမှန်ကတိုးနှုံးကမှန်မှာတိုးနှုံးကမမှန်ဘူးနော်တိုးနှုံးမှန်တယ်ဆိုတာသိရနော်9မီတာကနေ6မီတာဆို10မီတာတိုးရမယ်6မီတာ9မီတာ10မီတာတိုးတယ်9မီတာနေ10မီတာ10မီတာတိုးတယ်ဒါမှသာသူက constant acceleration ဖြစ်မှာเนาะဒါမရဘူးနောက်ဒီကောင်လည်းမရဘူး9 9နေ8ဆိုတော့3တိုးတယ်8ကနေ14ဆိုတော့4တိုးတယ်14ကနေ26ဆိုတော့ဘယ်လောက်တိုးသွားလဲ12တိုးတယ်เนาะ12တိုးတယ်အဲ့မရဘူးတိုးနှုံးမမှန်ဘူးเนาะဟုတ်ပြီကဲတော့ဆို B ကတကယ်ကော constant acceleration ဟုတ်ရဲ့လားကျွန်တော်တွက်ကြည့်လို့ရတယ်ဒါဒီတစ်စက္ကန့်မှာ9မီတာဆိုတော့ဒီတက်တဲ့က5မီတာ per second ဖြစ်မှာဒါကတစ်စက္ကန့်ကို6မီတာဆိုတော့ဒီကောင်က6မီတာ per second ဖြစ်မှာဒါဆိုရင်သူတို့နှစ်ခု acceleration ရှာလို့ရတယ် acceleration formula a is equal to v minus u divided by d လေဟုတ်တယ်မလားအဲ့တော့ v က6နော်6မီတာ per second u က5မီတာ per second divided by d က1 second. ဘာကြောင့်လဲ?ဒီကနေဒီကို1 second ပဲရှိတယ်။နော်။ဆိုတော့ total ရှင်းလိုက်လို့ရှိရင် 1 meter per second square ဖြစ်တယ်။တွေ့လား? 1 meter per second square. နော်။ဆိုတော့ဒီဘက်ကလေးရဲ့ကိုကြည့်လဲဒီလိုပဲ။ဒီကောင်ဆိုရင် 7 meter per second. ဆိုတော့7နဲ့6နောက်တော့1 1 1နဲ့စာဒါပဲ။ဆိုတော့တောက်လျှောက်ခီးစဉ်တစ်ခုလုံးက constant acceleration နဲ့သွားတယ်။နော်။ဆိုတော့နားလေလား?ရတယ်နော်?ဟုတ်ပြီ။အဲ့တော့ဒီရှေ့ဆုံးကဒီ speed နဲ့နောက်ဆုံး speed ကိုတုံးလဲရတယ်နော်အဲ့ဒါဆိုရင်ဒီရှေ့ဆုံး speed နောက်ဆုံး speed ကကျတော့8 meter per second လေဒါဆိုရှေ့ဆုံးနောက်ဆုံး acceleration ကိုတွက်ချင်ရင်ဒီ8ထဲကနေ5ကိုနှုတ် time taken ကျတော့သူက jump လောက်ရမှာခုံရမှာမှတ်မိလား1 2 3 3က jump လောက်တော့3 second နော်1 jump က1 second ဆိုတော့3 second ဆိုတော့စလိုက်တော့အပေါ်က3အောက်က3ဆိုတော့ဘယ်လောက်လဲ1 meter per second square တွေ့လားตัว D คีย์เซตทุกโลงเนี่ยอเฉิงดิ1เมตร per second square เนี่ยตัวตั้วနေတာဒါကြောင့် D កောင် B ရွေးရတယ်เนาะ concept ကအဲ့လိုตั้วတယ်အဲ့တော့ဒီလောက်ကြီးရတော့ចောင်းသားရတော့အဲ့ချိန်မှာအဲ့လားရေးตั้วလုတ်လို့မရအောင်လीဒါကတော့ရှင်းပြတာမဟုတ်လို့เนาะအဓိကတော့အတိုးလေးတွေကိုကြည့်သွားမှာတိုးနှုံးမှန်မယ် constant acceleration constant deceleration တဘောက constant acceleration ကတစ်စက္ကန့်တိုင်းတစ်စက္ကန့်တိုင်းမှာအလင်ကမမှန်လေးမမှန်လေးတိုးသွားမှာဒါက constant deceleration ကတစ်စက္ကန့်တိုင်းတစ်စက္ကန့်တိုင်းမှာအလင်ကမှန်မှန်လေးမှန်မှန်လေးလျှော့သွားเนาะသဘောပေါက်တယ်မလားเนา
အဲ့တော့ constant acceleration က तू ကအဲ something meter per second เนาะ something ပေါ့ဆိုပါဆို x ပေါ့ meter per second per second เนาะဒါ plus ဒါတိုးရမယ်မှန်မှန်လေးတစ်စက္ကန့်မှာအဲ့လောက် meter per second မှန်မှန်လေးတိုးရမယ်ဒါ constant acceleration ကကြတော့ negative something meter per second per second တစ်စက္ကန့်မှာဒီလောက်မီတာမှန်မှန်လေးလျှော့ရမယ်เนาะအခုဆိုရင် 5 meter per second 6 meter per second ဘယ်လောက်တိုးလဲ 1 meter per second တိုးတယ်6 meter per second 7 meter per second ဘယ်လောက်တိုးလဲ 1 meter per second ဆိုတစ်စက္ကန့်တိုင်းတစ်စက္ကန့်တိုင်းမှာ 1 meter per second မှန်မှန်လေးတိုးသွားတယ်ဒါကြောင့်မလို့တို့ဒီကောင် V ကိုရွေးမယ်เนาะဟုတ်ပြီ